song pak kro chano di mission apo ma chano tu tu kwa sin chin aw me chin ne ta na lo ngam ma chano tu tu kwa sin chin aw me chin ne so lo chano di ta ta ne patat pi yo ta na meditation on mission ba no chano sorry s pa ba le so da le tu myo bo le ba be phi di ta na lo ngam ne patat pi yo phya thakin ye knock about do chano ko belo tu tin tha le so tu tu kwa sin chin ne kha ma chano di ni lo တခင်ယေရှုပြောခဲ့တဲ့ဇာတ်ရည်နဲ့ကျွန်တော်အသက်တာအတိအတိเนาะတူတူတယောက်ချင်းစီတိုင်းအတွက်တခင်ယေရှုကကျွန်တော်ကိုဘာပြောသလဲဘာကိုဆင်ခြင်ဖို့လိုအပ်တယ်လဲကျွန်တော်တတ်တော်ပြန်ဆင်ခြင်ဖို့လိုတဲ့အရာလေးကိုကျွန်တော်ဆင်ခြင်ဖို့ကျွန်တော်ဖိတ်ခေါ်ခြင်းတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့တခင်ယေရှုရဲ့ခေတ္တကတို့ရဲ့ education system လေးကျွန်တော်နည်းနည်းကျွန်တော်ဘုဟုတရယောက်နည်းနည်းကျွန်တော်ပြချင်တယ်ဆိုတော့မှာပထမတစ်ချက်ကတော့သူကမစ်နာလို့ခေါ်တယ်ဆိုတော့ဒါဟေဘရဲစကားပါလေမစ်နာလို့ခေါ်တယ်အသက် 9 နှစ်အရွယ်ရောက်ပြီဘုရားသခင်ရဲ့စကားကိုဒီရွယ်ကနေစပြီးတော့မှစနားထောင်ဖို့သူလုံလောက်တဲ့ဒီအခြေအနေကိုရောက်ပြီဆိုတဲ့သဘောဖြစ်တယ်ဆိုတော့သူ9နှစ်ကနေစပြီးတော့ဒီထောရာကျမ်းလို့ခေါ်တဲ့ကျွန်တော်ပထမကျမ်း9ကျမ်းကိုသူတို့မိဘတွေကနေပြီးတော့မှအတင်ပေးတယ်နောက်ပြီးသူတို့တရားစီရက်တွေစိနက်ကောက်တွေမှာသူတို့ကိုတင်ပေးတယ်အဲဒီမှာရှိတဲ့ရာဘိုင်တွေကတဆင့်ပြန်တင်ပေးတာပေါ့နော်ဆိုတော့
တ်ဖြစ်တယ်။ဆယ်နှစ်အရွယ်ရောက်လာတဲ့ခါကျတော့အဲ့ဒီ oral torah လို့ခေါ်တဲ့နှုတ်ကနေသူတို့နှုတ်တိုက်သင်ပေးတဲ့ဘုရားသခင်ရဲ့စကားဒီ Torah ကျမ်းဘုရားသခင်တုံတင်ချင်းဟာဒီအဲ့ဒီတုံတင်ချင်းတွေကိုဒီဘာသာပြန်ထားတဲ့အနက်ပြန်ထားတဲ့เนาะဒီ Rabbi တွေတကယ်ကျမ်းတပုဂ္ဂိုလ်တွေဘာသာပြန်ထားတဲ့ဒီဘာသာပြန်ချက်ကိုသူတို့စပြီးတော့လေ့လာလို့ရပြီဆိုသဘောဖြစ်တယ်เนาะအဲ့ဒါကအသက်10နှစ်အရွယ်မှာနောက်ပြီးတော့အသက်73နှစ်လောက်ရောက်လာတဲ့အခါမှာ fulfillment of the commandments ဆိုတဲ့သဘောပါလဲဆိုရင်အသက်73နှစ်ရောက်လာပြီဆိုရင်เนาะအဲ့ဒီကလေးဟာအရွယ်တစ်ခုကိုရောက်လာပြီဘာရွယ်လဲဆိုရင်သူကိုယ်တိုင်သူကိုယ်တိုင်အဲ့ဒီဘုရားတက်သူကြားနှတ်ထားတဲ့သူခံယူထားတဲ့နော်လုံခဲ့တဲ့ဒီ9နှစ်ကနေ10နှစ်တော့9နှစ်ကြာဒီသူစက်တိုက်ခံယူလာခဲ့တဲ့ဘုရားသခင်ရဲ့တရားစကားထောရကိုသူ့ရဲ့အသက်တာမှာလက်တွေ့ခံယူအသက်ရှင်တဲ့အရွယ်ရောက်လာပြီဆိုတဲ့သဘောဖြစ်တယ်နော်ဆိုတော့ဒါသူတို့ဒီဂါလိလဲပောင်းအထူးသဖြင့်ဂါလိလဲပောင်းခြင်းမှာရှိတဲ့သခင်ယေရှုကြီးပင်းခဲ့ပောင်းခြင်းနေဆိုရင်သူတို့ရဲ့ basic education system လို့ပြောရမယ်နောက်ပြီးသူတို့ယူဒလူမျိုးတွေရဲ့basic education system လို့ပြောလို့ရတယ်ဆိုတော့ဒါကတော့တကယ်ဘုရားသခင်ရဲ့စကားကိုပဲသူတို့များများကြားခြင်းအဖြစ်ကြီးပြင်းလာရဲဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါကအဲ့ဒီအရွယ်အထိကိုမစ္စနာလို့ခေါ်တယ်နောက်တစ်ခုကတော့အဲ့ဒီအရွယ်အထိတဆင့်သူတို့ဒီဆက်ကြီးတဲ့ခါမှာအဲ့ဒီ73နှစ်အရွယ်ရောက်ပြီးတဲ့နောက်ပိုင်းမှာတော့များသောအဖြစ်သူတို့ဘယ်လိုရှိကြလဲဆိုရင်အမ်ကလေးတွေကတနည်းအားဖြင့်ဟိုဒီမိဘထံကိုပြန်ပြီးတော့ဗောနော်မိဘတွေရဲ့ဒီဟိုပေါ့အသက်မွေးင်းကြောင့်မှာသူတို့လက်တွေ့ခံယူတင်ကြားကြတယ်ဆိုတော့ငါးဖန်းသမားတွေဆိုရင်သူတို့ငါးဖန်းတဲ့အလုပ်မှာမိဘနဲ့တူလုပ်ပြီးတော့သူတို့အသက်မွေးင်းကြောင့်ဆက်တင်သွားတယ်လက်သမားတွေဆိုလို့ရှိရင်လက်သမားအလုပ်လုပ်ပြီးတော့သူတို့အသက်မွေးင်းကြောင့်တန်းသူဆက်တင်သွားတယ်အဲ့လိုမျိုးကျွန်တော်တို့တွေ့ရတယ်ဆိုတော့ပေတယူတို့နော်ယာကုပ်ယောဟန်တို့အဲ့ငါးဖန်းသမားတွေဆိုရင်သူတို့အဲ့ရတဲ့စင်သူတို့ငါးဖန်းပြန်သွားကြတယ်ဒါပေမဲ့ထူးခြားတဲ့ပုံကိုလေးတွေနော်တူတူချာတော်တဲ့ကလေးတွေကြတော့သူတို့ဆက်ပြီးတော့မှဒီပင်ရတဲ့ကျန်ငါးချမ်းတာမကပဲနဲ့ဆက်လက်ပြီးတော့ကျန်တဲ့ဒီတမဟောင်းကျမ်းပေါ့နော် prophet တွေရဲ့နောက်ပြီးတော့မှဒီကျမ်းစာတွေကိုသူတို့ဆက်ပြီးတော့လေ့လာသင်ယူခွင့်ရကြရဲဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့အသက်15နှစ်ရရပြီဆိုလို့ရှိရင်ဒါဒီ Torah ဘုရားသခင်ရဲ့ဒီပင်ရတဲ့ကျန်ဘလို့အနက်ပြန်ရမလဲဆိုတော့သူတို့ဆက်ပြီးတော့သင်ကြတယ်နောက်ပြီးအသက် session နဲ့ရတဲ့အခါကျလို့ရှိရင်သူတို့ဒီမင်္ဂလာဆောင်လို့ရပြီနော်မင်္ဂလာဆောင်တဲ့အရွယ်ဖြစ်သွားပြီဆိုတော့သူတို့အရွယ်နဲ့ကြည့်မယ်ဆိုတော့ဒီမှာကျွန်တော် overdue တွေတော်များနေပြီနော်ဆိုတော့သူတို့ session နဲ့မှာဆိုလို့ရှိရင်သူတို့အဲ့ဒီမှာမင်္ဂလာဆောင်တဲ့အရွယ်ဖြစ်သွားပြီအပြီးတော့အသက်20မှာဆိုရင် pursuing a calling နော်အဲ့အသက်20ရွယ်ရတဲ့အခါမှာသူတို့တကယ်တော်တဲ့နော်တော်ပြီသူများထက်ပိုပြီးတော်တဲ့ကလေးတွေနော်အဲ့ဒီ missioner ထက်ပိုပြီးတော်တဲ့ကလေးတွေ true ချထက်မြက်တဲ့ကလေးတွေကဆက်ပြီးတော့မှဒီဒီဓမ္မဟောင်းကျမ်းတစ်ခုလုံးကိုနော်ဓမ္မဟောင်းကျမ်းတစ်ခုလုံးကိုဆက်ပြီးတော့သေးသေးချာချာသင်ယူဖို့ရန်အတွက်သူတို့ရာဘိုင်တွေလိုက်ရှာတယ်န
เนาะรับไปไล่ชาเดไอ้มาตรุรับไปเตี่ยวทํามาอขွင့်ตองပြီးတော့มาตรุตรุทํามานี้ခံပြစီဆိုပြီးတော့ตรุตั้วပြီးတော့มาတောင်းလျှောက်တယ်เนาะรับไปเตี่ยวทํามาตะตะပြီးတော့มาตะเซมิตะเซนตัวอัตตะ 30လောက်ရောက်တဲ့အခါကျမှာตรุကိုယ်တိုင်ပြန်ပြီးတော့มาတင်ကြောက်ခွင့်ရတယ်เนาะအသက်30ရာကျတော့အသော်ရတီအေ့ချ်ဖြစ်သွားပြီအသက်30ရောက်တဲ့အခါမှာတော့ตรุကိုယ်တိုင်เนาะဟိုဘော ဒီတပီတော်လေးပြန်ရှာလို့ရတယ်သူတို့ကိုယ်တိုင်ကနေပြီးတော့ပြန်တင်ပေးလို့ရတယ်အကြောင်းရင်းကအဲ့ထောက်မို့ဆိုတော့လည်းကျွန်တော်ဒီဟေဘီယဲလို့တပီတော်ဆိုလို့ချင်းဖြစ်တယ်ဆိုတော့ဒီဒါလေးဘာကြောင့်ပြလဲဆိုရင်အထူးသဖြင့်ကျွန်တော်အဲ့20နဲ့20ပေါင်းချင်းနားလေးကိုကျွန်တော်အထူးသဖြင့်ဆင်ခြင်စေချင်တာပါဆိုတော့အဲ့ဒီလိုမျိုးเนาะတချို့ဒီသမိုင်းဆရာတွေဆိုဘယ်လိုပြောလဲဆိုရင်အဲ့အသက် 20 လောက်ရောက်မှာတော့သူတို့မင်္ဂလာဆောင်ပြီးနောက်ပိုင်းပေါ့เนาะအဲ့ဒီအဲ့ဒီချိန်မှာတော့မှတကယ်တော်တဲ့သူတကယ်တက်တဲ့သူပဲဆက်ပြီးတော့မှအဲ့ဒီရာဘိုင်လန်းကိုသူတို့လိုက်သွားချင်းဖြစ်တယ် အဲ့မှာအဲ့မှာရက်ပြီးတော့ဆက်မလုပ်နိုင်တဲ့သူတွေကတော့သူတို့မွေးရမျိုးပြန်မယ်မိဘတွေဒီပြန်ပြီးတော့မှသူတို့ရဲ့မိဘတွေရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေကိုပဲသူတို့ဆက်ပြီးလုပ်ကြမယ်အဲ့လိုမျိုးသူတို့အဲ့လိုပဲဘဝကိုဆက်လက်ပြီးတော့ရှင်သန်ကြတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ဒီချိန်လေးမှာအသက် 20ဘာသာသူတို့ရွေးချယ်ခွင့်မရှိဘူး။အဲ့ဒါလေးအရန်ရေးကြည့်တယ်။ရာဘိုင်တွေကမှနော်သူတို့ဒီမှာဒီရာဘိုင်တယောက်ထံမှာကျန်တက်ဆရာတယောက်ထံမှာနီးခံဖို့ဆိုလို့ရှင်သူကဆရာတပည့်တတ်တတ်မဟုတ်တော့ဘူး။ဒီနေ့ကျွန်တော်ကျောင်းပညာသင်ကြားတဲ့ခါမှာနော်ဆရာတွေထံကနေကျွန်တော်သင်ယူရဲဆိုတာကသူတို့သိတာတွေကိုကျွန်တော်သိတယ်။ဘာကြောင့်လဲဆိုရင်ဆောင်ပွဲအောင်ဖို့ เนาะလာတဲ့ test တွေကိုကျွန်တော်အောင်မြင်ဖို့ရတယ်သူတို့သိတာတွေကျွန်တော်သိဖို့လိုတယ်သူတို့သိတာတွေကျွန်တော်ခံယူဖို့လိုတယ်အဲ့ဒါပေါ့ဒါမှမဒီမှာအဲ့ရာဘိုင်နဲ့သူ့ရဲ့တပည့်တော်တွေနဲ့သူတို့ရဲ့ relationship ကအဲ့လိုမဟုတ်ဘူးသူကဘယ်လောက်ထိလဲဆိုရင်ရာဘိုင်ဆရာလို့သူဘာလုပ်တယ်လဲသူဘယ်လိုစားတယ်လဲသူဘယ်လိုပြောတယ်လဲသူဘယ်လိုတွေးခေါ်တယ်လဲဆိုတဲ့အထိကိုသူကနီးခံချင်တာဖြစ်တယ
can point to Jura my solution, eh? To a blue cheat the lesson, eh? Ditungeha, no, Dilungeleha, Nalu Pinamala, no, Nalu Tinamala, Nalu Senza Namala, Nalu Treco Namala, Nalu Lonamala, Surago, Chibima, to hang Nalu Pinane Surago, no, to Sechara Kajama, Nana to Lilo Sobir to a core. Ekama, Troya, De Gay, Siatama, Nika, Miram, Troya, culture to a palace solution, Truco. Hello, Siatia Nagolado, Messen Truco, County Blue Pilisin. May you be covered with your master's dust. Meha, may a rabbi, may a sayaye, the Pongline, Rancho Chin, Kayamba, Silu, Tru, Adrimu, Dinza Piojare, Sulre, David Balasin, Tusia shouted and knock on the light shallow, Tusia knock on the light shallow. No, to see a to name to me pony to go run to watch and pity. Now can the gong out like him today. So John Dalio change you by jump beyond the resolution. The king is sure. Be to Yako Johan Sore, no, Elo Poco, Yota and Poco, Sunday Yako, Nana to Lilo Sobido to Cocare. Concane Pare, Napa and the Mari Pare, no, Mimo Pare. So Taman do Rebe. Uma paid you to Yakodo swing. Taking you are none out to Lalo through Chechen or to show a blotty on Piolis and Chechen through Pagan would be Lanayer, a Jonia Palace and do you rabbis or through ye culture to get Piatkin, Lurilo through Tamatar, Liza and Lupokoa, none out to Lalo Cora Palace and Meha, Nalu, Pin and Elu, Pior and Atube, Dajamulu through her, a Colongo Pichabiro, taking you should not go like Hajar such an order. So Dalio Chenoro, Gaunema, to get Bambu Sinchin Sichin, eh? The King Shua, Nana to Lailor to Cocker Turia, to her, Taniapi, Menoha, Nalu Pinane, Menoha, Nalu through Lonine Sure, Jojimutku, Secha Mutku, Shiria Sachinoro, Ari Hamachon to Yare. Dalio Chon Sinchin Biro, Dinit General, a Yasi Jangole, Payata Kinga, to ye Lupisid, a Yaga, or to get, not General Pian Sinchin Biro, Atatama, to get. ตอยอนตันอยู่บ่ฮู้ตะแกจี้มาได้ตะแกลงว่าเล่นน่ะเดตะแกเนาะดีเนาะหลู่ได้ไม่หล่นน่ะอลุตคู่พยาธิคินจารย์ก็ยุ่งจี้สึกชะสอนเนี่ยลุ่ซ่องနိုင်ဖွင့်အတွက်ခိုင်းစီတယ်ဆိုတော့ကျွန်တော်ပြန်ပြီးတော့ဆင်ခြင်စေခြင်းနဲ့
No chain pan miasa chano phaya thakin belo yong chi yam le chain pan miasa chano thakin yesu belo yong chi yam le so chano a mya ji pyo cha sin chin cha ba di nei ro chano ba le o pyan sin chin si chin le so yin chano ro a yao si tain ko phaya thakin ya thakin yesu a belo thi daw yong chi de le so ra ko chano pyan pi ro sin chin si chin le ai ka ma chano along ti de ma di chan pai le ko thakin yesu a pyo ba le chano along ti du ka di chan sa le phaya aw tin lo di ตั้วล้วยหลุမျိုးတကာတို့ကိုငါတပည့်ဖြစ်စီလျက်ခမီးတော်တားတော်တန်ရှင်တော်ဝိငင်တော်ဤနာမ၌ဗတ္တိဇံကိုပေးကြလော့ငါဒီတင်တို့အားပေးသမျှသောပြည့်ညတ်တော်တို့ကိုစောင့်ရှောက်စေခြင်းငါဆုံးမအောဝါဒပေးကြလော့သခင်ယေရှုကသူ့ရဲ့တပည့်တော်တွေကိုအဲ့လိုမှာခဲ့တယ်။နောက်ဆရာကြောက်ဘာပြောလဲဆိုရင်ဒီနေ့ချိန်မှာတဲ့ကျွန်တော်တို့ ကဘာကြီးကိုပြောင်းလဲခဲ့တဲ့အရာဖြစ်တယ်။ကဘာကြီးကိုပြောင်းလဲစေခဲ့တဲ့အရာဖြစ်တယ်။လူ12ယောက်နဲ့သခင်ယေရှုကသူအဲ့ဒီလိုစာပြုတ်ခဲ့တဲ့မဟာစီစာချက်လို့ကျွန်တော်အားလုံးသိကြတဲ့ The Great Commission ဘာကြောင့်လဲဆိုရင်ဒီယာလေးကသခင်ယေရှုကသူ့ရဲ့တပည့်တော်တွေကိုပြောတဲ့စကားဖြစ်တဲ့အခါမှာဒီနေ့တပည့်တော်ဆိုတာကျွန်တော်တို့သခင်ယေရှုနောက်ကိုလိုက်တော်သူတွေဖြစ်တယ်။ဒီနေ့သခင်ယေရှုနဲ့ကျွန်တော်တို့နဲ့သက်ဆိုင်နေဆိုရင်သခင်ယေရှုနောက်ကိုလိုက်တဲ့သူတွေသခင်ယေရှုတမန်နီးခံတဲ့သူတွေဆိုရင်ကျွန်တော်တို့အရောက်စီတိုင်းတဲ့ဒီစကားဟာတိုက်ရိုက်သက်ဆိုင်ပါတယ်။ဒါကျွန်တော်တို့ဆင
တကယ်သွားခိုင်းတာကဒီ command မဟုတ်ဘူးเนาะအမိန်ပြတဲ့စကားဆိုရင်ကျွန်တော်တို့မြန်မာကျမ်းစာမှာဆရာယူတဲ့တန်ကျွန်တော်တို့ကို lock နဲ့ဆုံးနိုင်เนาะလောက်ကြ lock လင်းကြ lock ဆိုတဲ့စေကြ lock ဆိုတဲ့ lock နဲ့ဆုံးတဲ့ဟာတွေကိုအမိန်စကားလို့ကျွန်တော်တို့အလွယ်တကူကျွန်တော်တို့နားလည်နိုင်အောင်ဆရာယူတဲ့တန်ကျွန်တော်ဘာသာပြန်ပေးထားတယ်ဒါပေမဲ့ဒီနေရာလေးမှာဒီမှာဒါလည်းအမိန်စကားဖြစ်တယ်ဒါပေမဲ့အဲ့ဒီမှာသွားတဲ့ဟာကဒီအမိန်မဟုတ်ဘဲနဲ့တပည့်ဖြစ်စေတာကအမိန်ဖြစ်တယ်ဆိုတော့တို့ဒေဗီယာဘာလဲဆိုရင်သင်တို့သွားနေရင်းနဲ့ as you go make disciple သွားနေရင်းနဲ့သွားနေရင်းနဲ့ကျွန်တော်တို့ဒီ mission ဆိုတဲ့တခါတည်းမှာဟိုသွားရမယ်ဆိုတော့ကျွန်တော်များသောအဖြစ်ကျွန်တော်တို့ကြားတတ်ကြဒါလည်းမှန်ပါတယ်သို့တော်လည်းဒီမှာပြောတာသွားနေရင်းနဲ့ဆိုတော့ as you go make disciples ဟောအဲ့ဒါလေးကိုကျွန်တော်ဆင်ခြင်ဆင်ခြင်နဲ့ not ကြမ်းချက်လေးတစ်ချက်တော့ကျွန်တော်ဒီလူကဖတ်ရအောင်ကိုယ်တော်သည်အကျွန်ုပ်ကိုဤလောကသို့ဆေလွတ်တော်မူသည့်ဤသူအကျွန်ုပ်သည်ဤသူတို့ကိုဆေလွတ်ပါ၏။သခင်ယေရှုကသူ့ရဲ့တပည့်တော်တွေအတွက်ဆုတောင်းပေးတဲ့စကားလေးဖြစ်တယ်။ကိုတော်ဟာကျွန်တော်ကိုဆေလွတ်တယ်လို့သူတို့ကိုလည်းကျွန်တော်ဆေလွတ်ပါတယ်။ကိုတော်ဟာကျွန်တော်ကိုဆေလွတ်တယ်လို့သူတို့ကိုလည်းကျွန်တော်ဆေလွတ်ပါတယ်။ဆိုတော့သခင်ယေရှုကကျွန်တော်ကိုဆုတောင်းပေးတယ်ကျွန်တော်ကိုလောကကိုဆေလွတ်တယ်။နော်လောကကိုဆေလွတ်တယ်။သူ့ရဲ့ဒီမဟာစေစားချက်လူတွေကိုတပည့်တော်ဖြစ်စေဖို့သူပညာထားတာကိုပြန်လဲပြီးမှဆုံးမဩဝါဒပေးဖို့เนาะပြန်သွန်သင်ဖို့ဘုရားသခင်ရဲ့စကားကိုတကယ်เนาะနားလည်အောင်ဖော်ပြဖို့ကျွန်တော်တို့ပြန်စေလွတ်ပါတယ်ဒါသခင်ရှေ့ဆုတောင်းပေးတယ်ဆုတောင်းပေးပြီးတဲ့ခါမှာဒါသူဂေဒရှိမန်ဥယျာဉ်မှာဆုတောင်းတယ်ဆုတောင်းချက်ဖြစ်တယ်အဲ့ဒါပြီးတဲ့ခါမှာသူအဖမ်းခံရတယ်ရိုက်နှက်ညှင်းဆဲခြင်းနှိပ်စက်ခြင်းခံရတယ်လဝါကားလိုက်မှာအသေးရှုတ်ချခြင်းအပေါင်းဆုံးတဲ့ကောသူအသေးသက်ခြင်းခံရတယ်သုံးရက်မြောက်သောနေ့မှာလုံးဝဒီနော်လူရဲ့စိတ်နဲ့လုံးဝမဖြစ်နိုင်တဲ့အရာလူသဘောနဲ့လုံးဝမဖြစ်နိုင်တဲ့အရာတည်ခြင်းကိုအောင်နိုင်ပြီးတော့ bodily resurrected bodily ခန္ဓာနဲ့တကွပြန်လဲပြီးတော့ရှင်မြန်ထမြောက်ပြီးတဲ့အခါမှာသူကခုနကျွန်တော်ဖတ်သွားတဲ့ကျမ်းဒီစကားကိုမှားခဲ့တယ်လို့ဒီဟာကိုလည်းသူချက်ပြီးတော့ပြောပါတယ်ကျွန်တော်ဒီတကွဒါလေးဖတ်ရအောင်ခမီးတော်သည်ငါ့ကိုဆေလွတ်တော်မူသည့်ဤသူသင်တို့ကိုငါဆေလွတ်သည်ဟုမိန်တော်မူပြီးလျင်ထိုသူတို့အပေါ်မှာမှုတ်လျက်သင်တို့သည်တန်ရှင်သောဝိညာဉ်တော်ကိုခံကြတော့ဒီနေ့ဖရာဘိုင်တယောက်ကတပည့်တော်တယောက်ကိုရွေးတော်မယ်ဆိုလို့ရှိရင်ဒီလူဟာငါလိုဖြစ်နိုင်တယ်ဆိုတဲ့ယုံကြည်စိတ်ချမှုနဲ့ငါနောက်သူလိုက်လို့လို့ခေါ်ချင်းဖြစ်တယ်အဲ့ဒီခါမှာသူဟာတပည့်တော်ဖြစ်လာတယ်အဲ့ဒီရာဘိုင်စားသလိုစားအိတ်သလိုအိတ်လှုပ်သလိုလှုပ်သွားသလိုသွားတွေးသလိုတွေးပြီးတော့မှအဲ့ရာဘိုင်ရဲ့တပည့်တော်ဒါပဲထမနီးခံတော်သူဖြစ်လာတယ်ရာဘိုင်ကငါလိုဖြစ်နိုင်တယ်ဆိုရင်ယုံကြည်စိတ်ချမှုနဲ့ခံချင်းဖြစ်တယ်ဒီနေ့ကျွန်တော်တို့အယောက်စီတိုင်းကိုသခင်ယေရှုကဒီလောက်ကြီးမားတဲ့လုပ်ငန်းတစ်ခုကိုကျွန်တော်လက်ထဲမှာအပ်ပေးခဲ့တာကဘာကြီးကိုပြောင်းလဲဖို့လူတိုင်းအဝိတရားကိုကြားသွားဖို့လူတိုင်းတမန်တော်ကိုတည်သွားဖို့ကယ်တင်ရှင်တို့ရောက်သွားဖို့ရန်အတွက်ကျွန်တော်တို့အယောက်စီတိုင်းကိုသခင်ယေရှုကမှာခဲ့တဲ့ခါမှာ
ကျွန်တော်တို့ရဲ့လုံနိုင်တဲ့အရာမလုံနိုင်တဲ့အရာတန်တန်တရားမတန်တန်တဲ့အရာအရေးချင်းတွေဆိုတာထက်သူကိုယ်တိုင်ကျွန်တော်တို့အထက်ကနေပြီးတော့မှသူရဲ့ဝိညာဉ်တော်ကိုသိခြင်းအဖြစ်စေခိုင်းတဲ့အမှုရာဖြစ်ပါတယ်ဆိုတော့ဒီနေ့နှုတ်ကပတ်တော်ဆင်ခြင်အောင်မြင်ခြင်းလင်းမှာသာသနာလုပ်ငန်းနဲ့ကျွန်တော်ပြန်ဆင်ခြင်တဲ့ခါမှာ as we go ကျွန်တော်သွားနေရင်းနဲ့ကျွန်တော်တို့လူတွေကိုတပည့်တော်ဖြစ်စေဖို့အရေးကြီးပါတယ်အဲ့လိုတပည့်တော်ဖြစ်စေဖို့ဆိုတော့ကျွန်တော်ကိုမဖြစ်တဲ့အရာကိုမှမရှိတဲ့အရာသူများမပေးနိုင်သလိုတော့ကျွန်တော်တို့မှမဖြစ်တဲ့အရာသူများပြန်တင်ပေးလို့မရတဲ့အတွက်ကျွန်တော်တို့ကိုယ်တိုင်တပည့်တော်ဖြစ်နေအသက်ရှင်ပြီးတော့တကယ်သခင်ယေရှုပေးတဲ့ဝိညာဉ်ခွန်အားနဲ့ကျွန်တော်တို့လောကမှာဆက်လျှောက်လှမ်းသွားပြီးတော့ခြင်းဖန်များဆိုတာဘုရားသခင်ကိုယုံကြည်ဖို့တော့သခင်ယေရှုကိုယုံကြည်ဖို့ကျွန်တော်ဆင်ခြင်ပြောနေကြသလိုဒီနေ့ဘုရားသခင်ကိုယ်တိုင်ကကျွန်တော်တို့ကိုသူ့ရဲ့အလုပ်ကိုလုပ်ဖို့ယုံကြည်စွာနဲ့အနမ်းထားတဲ့ကျွန်တော်တို့ရဲ့ဒီအသက်ကြာတွေကျွန်တော်ရဲ့အချိန်နာရီတွေအစွမ်းစာတွေပတ်နာတွေကိုကျွန်တော်တို့ဘလို့နိုင်ငံတော်အတွက်သာသနာအတွက်ပြင်နေအသုံးပြုကြမလဲဆိုတော့ဆင်ခြင်နဲ့ကျွန်တော်အရောက်စတိုင်းဟာသခင်ယေရှုစေလွတ်တော်သူများဖြစ်တယ်ဆိုတော့ကျွန်တော်ပြန်လည်ပြီးတော့မှဆင်ခြင်ဖို့ရန်အတွက်အားလုံးကိုဒီတကွာဒီနှုတ်ကပတ်တော်နဲ့ဆင်ခြင်အောင်မြင်ချင်ပါတယ်လို့ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်